Alamak mengelawa, channel gue channel kali, biarlah judulnya balik ya. Kehati ini malo, channel channel kali, hengeng ini nih, channel lain nih, hati kongling mau canggu, channel ini sangat damap sepale. Channel gue channel ini udah subscribe lo aja, subscribe lo pun lebih banyak no. Keh, alam review salah jaya. Dulu aja, channel lain aku yang sih coba, tapi mele, dulu aja channel lain belum solo babu no. Lalu dulu ya, dulu ya cuita atau mudi, sebelumnya jangan jangan dia cuma channel aja dulu. Lalu cara oleh, kan zat aku kah yang kongling channel aja apa. ခုပြောပြမယ့်ယာတီကိုနေကတော့အသက်30မတိုင်ခင်ပါပဲငငယ်ရွယ်နဲ့ချမ်းသာလာနိုင်တဲ့ခွန်းနဲ့နေရှိပါတယ်ဒါပေမဲ့ယာတီဘွားအလုံးကိုတော့ချမ်းသာလာမယ်လို့မဆိုလိုပါဘူးเนาะခြားယာတီဘွားတွေထက်ပိုပြီးတော့ငငယ်ရွယ်နဲ့ချမ်းသာလာနိုင်တဲ့ယာတီကိုလေးခုရှိပါတယ်အဲ့ဒီယာတီတွေကတော့နံပါတ်1ကန်ယာတီဘွားအကုလနဲ့ဆက်တုံးကနေစတေမာလနဲ့ဆက်နေရတဲ့မြေပွားတဲ့သူတွေကကန်ယာတီဘွားဖြစ်ပါတ
ကျွန်တော်တို့ရဲ့ channel ကနေပြန်လာကြိုးတူလိုက်ပါတယ်ဗျာကဲဒီနေ့မှာတော့ကျွန်တော်တို့ရဲ့ချက်တွေချတော့မယ်ဆိုရင်ခေါင်းအေးအေးထားပြီးအကောင်းဆုံးကိုတွေးခေါ်နိုင်စွမ်းရှိတဲ့သူတွေပါဒါကြောင့်ဘယ်လိုအလုံးမျိုးကိုပဲဖြစ်ဖြစ်စိတ်ရှိထားပြီးလုပ်နိုင်စွမ်းရှိတဲ့သူတွေဖြစ်တာကြောင့်တတိယဖြစ်ဖို့အလွယ်ကူဆုံးရှာသည့်ဘာဖြစ်ပါလဲနံပါတ်1ပိဿယာတိပါအေးဗီလာ 20ကနေမေလ23ရက်အတွင်းမေဖွားတဲ့သူတွေကပိဿယာတိပါဖြစ်ပါတယ်ဒီယာတိဖွားတွေကအလုပ်အရန်ကြိုးစားတဲ့သူတွေဖြစ်ပြီးစိတ်ပိုင်းဆန်ရတင်းကြီးတဲ့သူတွေဖြစ်ကြပါတယ်ရှုံးနေကိုရင်ဆန်ရတဲ့အခါမှာသူတွေတော့မှပြိုလဲတောင်းတဲ့သူတွေမဟုတ်ပါဘူးအမကနေတင်ငန်းသာယူတတ်တဲ့ပိဿယာရှမ်းသာနိုင်ငံရဲ့အများဆုံးယာတိကွန်ထဲမှာပါပါတယ်နံပါတ်3ပိဿယာတိပါအော်တိုဘာလ22ရက်နေ့နိုဝင်ဘာလ22ရက
ne ma pa ba de. Number 4 makara yati ba. December 22 ka ne January 19 ye atwe me phwa de tu de ka lo makara yati ba phit ba de. Di yati phwa ri ya sin ye de tan ko long wa ma khan nai de lo sin ye ma le yan chaw cha ba de. Da chaung tu tu ri ya ngwe ko yan tat mu tha de bya ngwe sha le daw cha ba de. Adika ka do pat san ko chwe chan chwe da bi tong de de tu ri phit cha ba de. သူများတွေအမြင်မှာကက်စီနေတယ်လို့ထင်ခံရပေမဲ့တကယ်တမ်းကျတော့ငွေကိုတန်ဖိုးထားခြင်းဖြစ်ပါတယ်။ဒါကြောင့်လဲချမ်းသာတွေလာဖြစ်ပါတယ်။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်တို့တင်ဆက်ပေးတာကတော့ငငယ်ရွယ်နဲ့ချမ်းသာနိုင်တဲ့ရာသီကိုလေးမျိုးအကြောင်းဖြစ်ပါတယ်။မိတ်ဆွေတွေကတော့ပေရာသီကိုနဲ့မှာရောပါကြပါတယ်လေ။လူတယောက်ရဲ့ကကြံမာကလက်ရှိလူဆောင်နေတဲ့ပစ္စုပန်ကာလပေါ်မှာမူတည်ပြော